လေးတွေနဲ့အတူတူဟိုဟိုရေဆက်ချရတဲ့အချိန်ပနက်ရရတဲ့အချိန်မှာရင်းနဲ့မှတကယ်ကိုပြောမပြတတ်အောင်တကယ်ဝမ်းသာတယ်ခြေတုံနဲ့တုံကအဲ့လိုဟောနော်ဟိုမနေ့ရက်စိတ်လှုပ်ရှားတာဒီတိုင်းပဲပုံတရားနာတော့တော့ဒီတိုင်းပဲအဲ့မဲ့သူတို့နဲ့အတူတူဟိုသူတို့မြင်လိုက်ရတဲ့အချိန်မှာပို့ပြီးတော့ရင်းနဲ့မှလှိုက်တက်လာလှိုက်တက်လာတာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ဟိုခြေလက်တွေတုံပြီးတော့ဘယ်လိုဖန်ဆန်းရမှန်းမသိဘူးအဲ့လိုမျိုးပေါ့နော်ဝမ်းသာတယ်အခုဟိုစောက်တဲ့နေရာမှာဆိုလို့ရှိရင်ဟိုတုံးတက်ဒီလိုပေါ့တုံးတက်နဲ့အပွားစလစ်ပြင်နေစောက်မယ်ပေါ့စောက်တဲ့အချိန်မှာတော့ဒါကလေးတွေအခုဒီညညတို့ဖုတ်ပါကြီးတို့အရွယ်အကြီးတွေပဲထားမှာပေါ့ဝိုင်းကလေးတစ်ထက်ယောက်ျားလေးတစ်ထက်ပေါ့အဲ့လိုမျိုးထားဖို့စဉ်းစားထားပါတယ်ရေခွက်တံမိုးရယ်ဒီအခုဒီ right AMD နဲ့ဆိုလို့ရှိရင်အမတို့ဒါဆောက်လိုက်တယ်ဆိုလို့ရှိရင်တော့အနည်းဆုံးဟိုအချောတွေပိုင်းနဲ့ဆိုလို့ရှိရင်3 6000ကျော်လောက်ကုန်မှာပေါ့ဆောက်ဦးကလည်းတည်တယ်တိုင်းမယ်ကိုကမှန်းနိုင်မှန်းတလောက်လဲပို့ပြီးတော့ကုန်ကြတာများတယ်လေဆိုတော့ကိုလောက်တော့အဲ့လောက်တော့မှန်းထားတယ်အဲဒီထက်တော့ဘာတွေဖြစ်လာအောင်မလဲတော့မသိသေးဘူးဟုတ်မိတ်ဆက်ပေးပါမယ် right AMD ကညီမလေးကိုအမခေါ်ပေးပါမယ်ညီမလေးပါโอเคပါအခုဒါဆိုလို့ရှိရင်ဒီညီမလေးကဟိုအမတို့ဂီဟာကိုစောက်ပေးမယ်ဒါ Ray AMD ရကုမ္ပဏီရညီမလေးပါဘောเนาะဟုတ်ကဲ့ပါโอเคညီမလေးနာမည်နဲ့ယာတူလေးနဲ့မိတ်ဆက်ပေးလိုက်မင်္ဂလာပါဟုတ်ညီမနာမည်လုံဝင်မှာဖြိုးပါရှင် Ray AMD ကနာမည်ကအရင်မိုက်တယ်နော်လုံဝင်မှာဖြိုးတယ်โอเคဒီ Ray AMD Construction ကနေပြီးတော့ဘောเนาะဒီမက်ခိုင်နေဝေရိုးရဲ့ခင်ဗျာလေးစောက်ပေးရတဲ့ဝမ်းသာမိပါတယ်တို့အခုကကြတော့ဘောเนาะတို့ဟို house နဲ့ home နဲ့ရှိရပေါ့တို့က house ဆိုတော့အိမ်ကြီးအများကြီးစောက်တယ်အထက်မြင့်နေအများကြီးစောက်တယ်ပေါ့ home ဆိုတဲ့ဟာကျတော့အရင်အတိတ်ပဲရှိတယ်။အဲနွေထွေးလုံကြုံတဲ့အိမ်လေးပေါ့။အဲအားကြောင့်မို့လို့ဒီမက်ခိုင်မျိုးဝေရဲ့ home ဆိုတဲ့နွေထွေးလုံကြုံတဲ့ဒီအိမ်လေးကို Royal AMD ကနေပြီးတော့ဂုံယူဝမ်းမြောက်စွာစောက်ပေးရတဲ့ဝမ်းသာပီတိဖြစ်မိပါတယ်။ဟုတ်ကဲ့ပါ။ပြီးတော့နောက်ๆများမှလည်းအမအိုတဒတ်တအားဒီဘက်ကနေပြီးတော့တို့ကုမ္ပဏီကနေပြီးတော့ကိုကိုညီတို့ရသေးပေါ့နော်။တက်နိုင်သမျှကိုညီပေးတော့ပါမယ်လို့ပြောချင်ပါတယ်။ကျေးဇူးတင်ပါတယ်ညီမလေး။ဒီသူတို့နဲ့ဆိုလို့ရှိရင်လည်းကလေးတွေကိုလာလှူတာเนาะအဲလာလှူရင်းနဲ့မှကြားပြီးအဲ့တော့မြေခွက်ဝယ်ဖို့ပါဘူးဆိုတော့စိတ်ကူးတော့မှမရှိဘူးဒါပေမဲ့ပါဇက်ကမရအောင်ညီမလေးအမမြေခွက်ဝယ်ပြီးစောက်လို့ရှိရင်ညီမတို့ဆက်တယ်မှာเนาะစောက်ပေးเนาะအဲ့ဒါပြောလိုက်အဲ့ဒါကိုယ့်ရဲ့အိမ်မက်ကဘယ်စီနေမှမသိသေးဘူးเนาะမြေခွက်ရောင်းမဲ့သူလည်းမရှိသေးဘူးမြေခွက်ဘယ်နာရမှန်းလည်းမသိဘူးဒါပေမဲ့ကိုကပြောတာပဲဟိုဟိုဘယ်လိုပြောရမလဲသူတို့အတွက်ဆိုတာစိတ်ထဲမှာအမြဲတမ်းရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့အခုစောက်လို့ရလာရင်လည်းစောက်လို့ရေးပေါ့เนาะအဲ့ဒါအမစောက်မှာเนาะအာညီမတို့လည်းစောက်မယ်เนาะဟိုမြေခွက်ဝယ်တော့အဲ့ဟိုအရင်ကြီးမဖြစ်ဘူးမြေခွက်ဝယ်တော့လာတိမဖြစ်ဘူးဒါပေမဲ့ပနက်ရိုက်တဲ့အချိန်ကျတော့တကယ်ဆောက်ရတော့မယ်တကယ်ကြီးဖြစ်လာပြီတကယ်ကြီးကောင်ထွက်ပေါ်လာပြီဆိုတော့စိတ်မျိုးပေါ့နော်အခုဒီကေဟာကိုစပြီးခလေးတွေနဲ့ဟိုပြောင်းရှိရတော့မယ်ဆိုပြီးစာချုပ်ချုပ်တဲ့ feeling နဲ့အခုနောက်ထပ်တစ်ခုကိုထပ်ပြီးတော့တိုးချဲ့ရတဲ့ feeling ကလည်းမတူပြန်ဘူး။ဘာလို့ဆိုတော့ဒီမှာနေလာတဲ့နှစ်တင်တဲ့ကလေးတွေမွေးလာတဲ့နောက်ချက်မှာသူတို့ပုံမှာချစ်တဲ့တန်အောင်စရံနေတစ်ဖြည်းဖြည်းနဲ့ကြီးလာတယ်ပြီးတော့ကိုပေမဲမဲမဲနဲ့ရှာထားတဲ့ဟာတွေနဲ့အခုလိုမျိုးအကောင့်ထဲစဖို့ပြီးဆိုတဲ့ဟာမျိုးအချိန်မှာအရန်စိတ်လှုပ်ရှားတယ်အရန်ပျော်တယ်အဲ့ဒီပီတီယာလေးဟုတ်အမေကတော့ပနက်ရိုက်တဲ့အချိန်မှာကလေးတွေပေါ့နော်အတိတ်ပဲလေးရှိတာသူတို့နဲ့အတူတူရိုက်ချင်တယ်အဲ့ဒါနဲ့ဖုံဖုံကြီးနဲ့တိုင်ပင်ပြီးတော့ဖုံဖုံကြီးကပဲညွှန်ကြားပြတာပေါ့နော်ဖုံဖုံကြီးကအဲပနက်ရိုက်တဲ့အစီအစဉ်လေးလှုပ်တဲ့အချိန်မှာလဲကိုကစွပြတာကြွေးချင်မြန်ရောဘာဖြစ်အလှလေးကလည်းလှုပ်ချင်တယ်ကိုရဲ့ရက်ွက်ထက်မှာဘာဖြစ်မမတို့ဒီရက်ွက်ထက်မှာနေတဲ့အချိန်မှာလဲရက်ွက်ထက်လူတွေလည်းအကုန်ကောင်းကြတဲ့အခါကျတော့ရက်ွက်ထက်မှာလဲကြွေးချင်တယ်ဆိုတော့ကဲဟုတ်ပြီစတူဒီယိုကြွေးမယ်ဆိုပြီးအဲ့ဒါနဲ့တဖြည်းဖြည်းနဲ့အလှလှုပ်ရင်တည်တဲ့အတိုင်းပဲကြွေးပြသွားတာပေါ့နော်ဟုတ်ပြီကြွေးပြသွားလူ900ဆန်းဟုတ်တယ်အခုစောက်တဲ့နေရာမှာဆိုလို့ရှိရင်ဟိုတုံးတက်ဒီလိုပေါ့တုံးတက်နဲ့အပွားစလစ်ပြင်နေစောက်မယ်ပေါ့စောက်တဲ့အချိန်မှာတော့ဒါကလေးတွေအခုဒီညညတို့ဖုတ်ပါကြီးတို့အရွယ်အကြီးတွေပဲထားမှာပေါ့ဝိုင်းကလေးတစ်ထက်ယောက်ျားလေးတစ်ထက်ပေါ့အဲ့လိုမျိုးထားဖို့စဉ်းစားထားပါတယ်အောက်မှာဆိုလို့ရှိရင်တော့ဒါအခုလောလောဆယ်ဆိုလို့ရှိရင်တော့အောက်မှာဆိုလို့ရှိရင်ဒါတို့စာတင်တာတို့တခြားတို့အတွက် activity တစ်ခုခုလုပ်ဖို့အတွက်ဟောအခုတော့အရင်ထားထားအောင်မယ်အဲနောက်တစ်ခါကျတော့မှတစ်ခါကလေးတွေများလာတဲ့ခါကျတစ်ခါထပ်ပြီးတော့မြဲတဲ့ပုံစံပြောင်းနေရတယ်အခုဒီဂေဟာမှာဆိုလို့ရှိရင်တော့မှအမရဲ့ဒီခလေးဟိုအငယ်လေးတွေမွေးကစားလေးထားနေရအရင်တော့အမရဲ့ရုံးကန်ရုံးကန်ခလေးတွေများလာတဲ့အချိန်ကျတော့ကိုကရုံးကန်ပျောက်သွားတယ်ရုံးကန်ပျောက်သွားတဲ့အခါကျတော့ရုံးကန်မရှိတော့ဒီအောက်မှာဒီအောက်မှာနေပြီးတော့အပေါ်မှာသူတို့အတွက်နေရာထားရပေးရတခါသူတို့ဟိုဝရဏလေးကိုချဲ့ပြီးတော့ကစားကွင်းလေးတနာလို့လေသူတို့ကစားကွင်းဒီနေရာလေးမဝယ်နိုင်သေးတဲ့အခါကျတော့ဘာဖြစ်ခလေးတွေအခန်းထဲမှာပဲနေရတယ်သူတို့စိတ်ဟိုကစားရအောင်လို့ဆိုရင်ဝရဏလေးကိုထပ်ပြီးတော့တခါအဲ့လိုနည်းနည်းချဲ့ရတာပေါ့နော်အမှန်လုံခန်းလေးလို့သူတို့ကစားဖို့အဲ့ခန်းကစားရနေခါပျောက်သွားပြန်ရောတခါအခုမှရုံးကန်းပြန်ပြစ်သွားအဲ့လိုခါကျလို့ရှိရင်အဲ့နေရာမှာနေမကောင်းတဲ့ခလေးတွေရောက်လာပြီဆိုလို့ရှိရင်နေမကောင်းတဲ့ခလေးခွဲထားအဲ့လိုမျိုးနေပေါ့နေရာလေးကြက်လာအခုဆိုရှင်ယောက်ျားလေးမိန်းကလေးဟိုဘက်မှာအကြီးတွေဟိုဘက်ပို့ရဆိုတော့ဒီမှာကြောင်အကြီးကြီးခလေးအငယ်တွေထားလို့ရတာတနေ့တော့ကြာမှာပေါ့စောက်တာနဲ့အပီစီအချောနဲ့ဆိုရင်တော့ဘာဖြစ်တနေ့ဝင်ချင်တော့ရှစ်လတနေ့တို့တော့ရှစ်လတော့ပြတနေ့လောက်တော့ရှိမှာပေါ့ဟုတ်ကဲ့
ရန်ဝန်တာပါညီမရေအခုမှဟိုစနေနေ့ရေမော်လမြိုင်မြို့စေရှူရည်နာအထူးစရောက်ပွဲကြီးကိုလာမယ့်မေလ9ရက်နေ့မှ14ရက်နေ့အထိမော်လမြိုင် Ocean Super Center ရဲ့ Promotion Area ကြီးမှာနိုင်ငံကျော်အနုပညာရှင်များစွာဖြင့်6ရက်တိုက်တိုက်စီကားတက်မြှင့်စွာကျင်းပပေးသွားမှာဖြစ်ပါတယ်။ကန်ဆာမဲအစီအစဉ်အနေဖြင့်ငွေသား3300ကျပ်တန်မိုးရှိရွှေဆွဲကြို၊ရွှေကောင်းစီကွင်း၊ရွှေလက်စို၊ရွှေကလင်းနဲ့ငွေသားစုမင်းများစွာကိုဗလာမပါချက်ချင်းပေါက်ချက်ချင်းယူမဲဖောက်ပေးသွားမှာဖြစ်ပါတယ်။ဇေယျပွဲတော်အထူးအစီအစဉ်အနေဖြင့်နောက်ဆုံးပေါ်စိတ်နဲ့ဒီဇိုင်းအသစ်တွေကို 25% အထူးလျှော့စီနေရောက်ချပေးမှာဖြစ်ပြီးစိတ်ငယ်များကိုလည်းအလဲ 0% ပြင်ငွေစာမှုပေးသွားမှာဖြစ်ပါတယ်။ဒါအပြင်နှစ်ထောက်ခွဲကန်ဆာမဲအနေဖြင့်ငွေသား3900ကျပ်စုကြီးကိုလည်းထက်စစ်ကန်ထူးခွင့်ပေးအပ်သွားမှာဖြစ်လို့ရတနာချစ်သူများကိုစိတ်နှင်းတော်ရဲ့မော်လမြိုင်မြို့ဆေးရွှေနာအထူးစရောက်ပွဲကြီးကိုလုံးဝနှလုံးမခံပဲလာရောက်အားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။ကလေးတွေနဲ့အတူတူဟိုရေဆက်ချရတဲ့အချိန်ပနဲ့ရိုက်ရတဲ့အချိန်မှာရင်းနဲ့မှတကယ်ကိုပြောမပြတတ်အောင်တကယ်ဝမ်းသာတယ်။ခြေတုံလက်တုံကအဲ့လိုမျိုးဟောနော်ဟိုမနဲ့ရေစိတ်လှုပ်ရှားတာဒီတိုင်းပဲပုံတရားနာတော့တော့ဒီတိုင်းပဲ။ဒါပေမဲ့တို့နဲ့အတူတူဟိုတို့မြင်လိုက်ရတဲ့အချိန်မှာပို့ပြီးတော့ရင်းနဲ့မှလှိုက်တက်လာတယ်။လှိုက်တက်လာတာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ဟိုခြေလက်တွေတုံပြီးတော့ဘယ်လိုခံစားရမှန်းမသိဘူးအဲ့လိုမျိုးပေါ့နော်ဝမ်းသာတယ်ကိုခလေးတွေဟိုအခုလိုမျိုးဟိုနေရာထက်ချက်ပြီးတော့လှုပ်ပေးနိုင်နေဆိုတာပို့ပြီးတော့အမဟိုစူးစမ်းရအောင်မယ်အမရဲ့ခလေးတွေအတွက်ဆိုရင်ဒီတနေရာလေးလည်းမဟုတ်နှစ်နေရာမဟုတ်သုံးနေရာလေးနေရာအမရှစ်တန်နေသေးရတော့အမစူးစမ်းအောင်ပါအဲ့တော့အမကတော့ဒါအခင်ဟာလို့မတတ်မှတ်ဘူးအမရဲ့အိမ်လို့တတ်မှတ်တယ်နိတတ်မှတ်တာဖြစ်တဲ့အတွက်ကြောင့်အမရဲ့ခလေးတွေအတွက်အမရဲ့အိမ်နေထပ်ပြီးတော့ချက်ရအောင်ပါအဲဆို9နှစ်6နှစ်ပေါ့6နှစ်9နှစ်အရွယ်ပေါ့သူတို့ပြီးတဲ့အချိန်ဆို9နှစ်လောက်ဖြစ်ပြီပေါ့အဲ့အရွယ်လေးဖြစ်ပါတယ်ဟာအဲ့တစ်လေးတစ်လုံးပေါ့အမရဲ့အသားလေးသမီးတွေအတွက်အဲ့တစ်လေးတစ်လုံးကိုအမဆောက်ပေးတယ်အဲပြီးပါလို့ရှိရင်နောက်ထပ်အငယ်တွေအတွက်လည်းနောက်ထပ်ထပ်ပြီးတော့စူးစမ်းသွားအောင်မယ်အမအများကြီးဟုတ်စီလုံးကမြို့အခုငငယ်လေးတွေကဟိုတွင်တင်ရတာပေါ့အခုဆိုရင်အကြီးတွေအပြင်ထုတ်လာရန်လိမ်မာတယ်ဟုတ်လားခလေးတွေအလိမ်မာရင်လည်းတစ်ခါငိုချင်းတယ်ဆိုရင်လည်းငိုရငိုချင်တယ်ဆိုရင်တော့စိတ်ညစ်လို့ငိုတာပေါ့ဟုတ်တူပေါ့နော်လိမ်မာတဲ့ကြတဲ့မြေကြီးကကျတော့ပီတိဖြစ်ပြီးတော့ဝမ်းသာလို့အော်ငါကလေးတွေအရန်လိမ်မာတယ်မထင်စားရပါဆိုတော့မထောင်သားသမီးဖြစ်တဲ့အတွက်ကြောင့်မို့လို့တဏီတညွတ်ထဲနဲ့အမိခင်စကားအမေစကားနားထောင်ဖို့ဆိုတာမလွယ်ဘူးမလွယ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအမေကကလေးတွေအကုန်လုံးညီတို့မြတ်တို့မေတ္တာပေးပြီးအချစ်ပေးနိုင်မှဒီကလေးတွေမေတ္တာတရားနဲ့အချစ်ဆိုပြန်ရမှာလေဆိုတော့အခုဆိုလို့ရှိရင်ဆယ်ကျော်သက်အရွယ်ရောက်ပြီဆိုရင်ကလေးတွေကလူပြုတ်ပြုတ်ဖြစ်လာကြပြီဖြစ်လာကြပြီဆိုတဲ့အချိန်မှာအမကတတလုံးစူးစမ်းလာတာကိုစူးစမ်းလာတာပတ်ဝန်းကျင်ကတည်ရဲ့ဒီလိုဆိုရှယ်မီဒီယာကတိမဲ့ပေါ့နော်တိတယ်ဒါပေမဲ့သူတို့တွေကတော့တိတယ်မှာမဟုတ်သေးဘူးအဲအဲ့ချိန်မှာသူတို့ဆယ်ကျော်သက်အရွယ်မှာပေါ့နော်ကိုယ့်ရဲ့အမေပေါ်မှာအာကိုယ့်အမေအများကြီးစူးစမ်းရုန်းကတိတတ်စရာမလိုဘူးသူတို့ဘဝလေးတွေဩတခြားသူတွေတည်းရှင်ငါတို့ဘဝလေးတွေကငါတို့အမေရဲ့ရေခွင်ထဲမှာအရေးအောက်မှာနေရတာအရန်လုံးချုပ်မှလားဆိုတော့စိတ်ကလေးနဲ့သူတို့ဘဝတစ်ချောင်းလုံးလွင်ထွေးစေချင်တာပေါ့နော်အဲ့ဟာတခုတန်းနဲ့ပို့ပြီးတော့အာပို့ပြီးတော့ဟိုအတိတ်ပဲရှိရလို့ခံစားရတယ်ပို့ပြီးတော့ဟိုစိတ်ဝမ်းသာတွေ့တယ်တွေ့တာပေါ့ဆိုးတဲ့ကလေးရှိတယ်ဆိုးတဲ့ကလေးဆိုဟိုလိုမျိုးတော့မဟုတ်သူတို့ကလေဟိုအမေလာရင်အဲ့လိုမျိုးဟိုချွဲကျင်တာတို့မူရမာယာများတာတို့အဲ့လိုမျိုးတွေရှိရပေါ့နော်ဆရာမစကားဆိုလို့ရှိရင်အမေရှိလို့ရှိရင်စကားနားမထောင်တော့ဘူးအဲ့လိုမျိုးတွေရှိတယ်သူတို့ဘက်မှာသူတို့မေးရှိတယ်သူတို့ဘက်မှာရှိတယ်အဲ့လိုမျိုးအဲ့တော့ကိုယ်လာရင်စိတ်ကပြတ်တယ်ကိုကလည်းအဲ့လိုမျိုးပေါ့နော်ဟိုသူတို့ဟိုတွေ့လို့ရှိရင်အလိုလိုက်ချင်တာအများကြီးတနာလိုလေတနာဆိုတော့နေတိုင်းတနာတော့မဟုတ်ဘူးခလေးတွေတဘာဝပေါ့နော်ခလေးအလိုလိုက်ချင်တာသူတို့ပျော်စေချင်တဲ့စိတ်ကများတဲ့ခါကျကိုနဲ့နေစီးခံနေနေပြက်ပြန်ပြန်ပြီးတော့ break ရတယ်ဩငါသားရေငါသမီးရေဒီတန်းမှာတော့ကိစ္စမရှိဘူးအမေအိမ်မှာနေရကိစ္စမရှိဘူးအမေအိမ်ကနေထွက်သွားတဲ့အချိန်မှာပတ်ဝန်းကျင်နဲ့တင့်တော်မှုရှိအောင်နေတတ်အောင်ပတ်ဝန်းကျင်မှာမကက်ရရအောင်ဟဲ့ခိုင်နေဝင်သားသမီးတွေကဒီလိုမျိုးဟိုစီးကမ်းမရှိဘူးထားပါတော့ကြောင်းနေတဲ့အချိန်မှာစီးကမ်းမရှိဘူးအဲ့လူမျိုးပြဖြစ်လာတဲ့အချိန်မှာတစ်ခုဖြစ်သွားမယ်ဆိုတော့ဟာမျိုးတွေမဖြစ်ရအောင်အများကြီးထိန်းရတာပေါ့